ပြင်းထန်ပြီးဒေသခံ4000နီးပါးထွက်ပြေးရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ရီမြို့နယ်ထိုင်းနိုင်ငံဘက်ကကူတဲ့အမှတ်နဲ့တရာအနီမှာတိုက်ပွဲဆက်ပြင်းထန်နေပြီးစစ်ကောင်စီတပ်ကလေကြောင်းနဲ့ပုံကျဲနေတာကြောင့်ဒေသခံ4000နီးပါးနေရဆွန့်ခွာထွက်ပြေးနေရတယ်လို့မြောက်ရီမြို့ကန်တွေကပြောပါရယ်အမနဲ့တရာအနီကမွေးမြူရေးဆောင်ရက်ွက်စိုက်ပျိုးရေးဆောင်ရက်ွက်ရေဘူးကျေးရွာနဲ့မြင်းနီကုန်းရက်ွက်ကဒေသခံတွေအပြင်မြောက်ရီမြို့ပေါ်ရက်ွက်တချို့ကဒေသခံတွေပါထွက်ပြေးနေရတာပါခလာရ295တိုင်ရင်ကနေထွက်ပြေးလာတဲ့စစ်ကောင်စီတပ်သား150နီးပါးခိုးလုံနေတဲ့အဲ့ဒီတရာနေရာကို KNLA နဲ့ပူးပေါင်းအဖွဲ့တွေ AB လ19ရက်ညပိုင်းကစပြီးဒရုန်းဘုံးတွေနဲ့စတင်တိုက်ခိုက်ခဲ့ပါတယ်AB လ20ရက်မနက်ပိုင်းမှာလဲတိုက်ပွဲဆက်ပြင်းထန်နေပြီးစစ်ကောင်စီဘက်ကဝိုင်းတွဲထောက်ပို့လေရင် MI-35 တိုက်ခတ်ရေးရဟယင်းနဲ့ဘုံကျဲနေတယ်လို့မဲဆောက်ရောက်မြန်မာတအူးကပြောပါတယ်ဝိုင်းတွဲကတော့10မိနစ်တခါလောက်ပတ်ပြီးတော့ဘုံကျဲတာဖြစ်တယ်တခါကျရင်နှလုံးသုံးလုံးပြစ်ချသွားတယ်ပြီးရင်ပြန်ပတ်တယ်လောလောဆယ်စစ်ဘေးဒုက္ခတဲ့ဥယေက4000ကျော်ရှိနေပြီးစစ်တပ်တွေနဲ့ပြစ်ခတ်တာတွေလည်းရှိတယ်ကြီးစံတွေကထိုင်းဘက်ကိုပါရောက်တယ်ကျွန်တော်တို့ဘေးနာကနှစ်ခါဖြတ်တာတွေ့လိုက်တယ်ဟုအဆိုပါဒေသခံကပြောပါတယ်ဒေသခံတွေဟာထိုင်းမြန်မာနယ်စပ်ဂိတ်ဖြစ်တဲ့အမှတ်30အမှတ်17အမှတ်12နဲ့အမှတ်73ဂိတ်ပေါက်တို့မှာထိုင်းဘက်ကိုဝင်ရောက်ခွင့်ရဖို့စောင့်ဆိုင်းနေကြတယ်လို့ဆိုပါတယ်။မဲဆောက်ဘက်ကနေမိသားစုကိုစောင့်နေတဲ့အမျိုးသမီးတဦးကလည်းမြန်မာဘက်အချမ်းကမိခင်ကိုတွေ့နေရပေမဲ့ထိုင်းအာဏာပိုင်တွေဝင်ခွင့်မပေးသေးလို့မရောက်လာသေးဘူးလို့ပြောပါတယ်။အမေကိုလာစောင့်နေတာပါမနေ့ကလေးကကူးလာမယ်ဆိုကူးလို့မရဘူးပိတ်မိနေတယ်။အမေကဟိုနေရာလေးမှာထိုင်နေတဲ့အမေနဲ့အကိုနဲ့မောင်လေးနဲ့3ယောက်ကျန်နေဟိုဘက်မှာပြောလာတော့7နာရီခွဲလောက်ညဘက်ဆိုရင်ပေးကူးမယ်တဲ့မနေ့တုန်းကတရားနှစ်ကကူးသွားတာ1200လောက်ရှိတယ်ဟုပြောပါတယ်ဒီနေ့ညနေ4နာရီခန့်မှာတော့မြောက်ရီဘက်ချမ်းကဒေသခံ200ကျော်လောက်ထိုင်းဘက်ချမ်းကိုဝင်ရောက်လာပြီးထိုင်းစစ်တပ်ကအကူအညီပေးနေတယ်လို့ဒေသခံတွေကပြောပါတယ်အမတ်နဲ့တရားအောင်မှာခိုးလုံနေကြတဲ့စစ်ကောင်စီတပ်သားတွေလည်းနေဆက်တလျှောက်ကနေတောင်ရင်မြစ်ကိုဖျက်ပြီးထွက်ပြေးသွားကြတယ်လို့မြောက်ရီမြို့ကန်တွေကပြောပါတယ်။ဒီပေါ်မြောက်ရီအနေနဲ့တိကျအတိမပြုတ်နိုင်သေးတယ်လို့အသိစိတ်သိရဖို့လေကရင်အမျိုးသားစီယုံ KNU ဗဟိုတာဝန်ရှိသူတွေကိုဆက်သွယ်မေးမြန်းခဲ့ပေမဲ့အကြောင်းမပြန်ပါဘူး။မြောက်ရီမြို့ကန်တအူးကတော့လေကြောင်းတိုက်ခတ်မှုရှိနေပေမဲ့အမတ်နဲ့တရားကို KNLA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေတင်ပိုင်လိုက်ပြီလို့ပြောပါတယ်။တင်လိုက်ပြီးမြောက်ရီနဲ့တရားနှစ်ကိုတင်လိုက်ပြီးတဲ့အခုပဲအဖွဲ့ကြီးကဖုံးဆက်လာတယ်လမ်းတော့တချို့တဝက်ဖွင့်ထားတယ်တချမ်းပဲဖွင့်ထားတယ်တင်လိုက်ပြီးဆိုတော့ရက်ွက်သေးပြေးဝင်တာတော့မဟုတ်ဘူးသူတို့ကိုအခုပဲမေးလိုက်တာအသေးပြောက်စင်းရင်သိရလားဆိုတော့အတိအကျမသိရသေးဘူးတဲ့အခုပဲတင်နေတယ်ဟု၎င်းကပြောပါတယ်ကရင်အမျိုးသားစီယုံ KNLA မဟာမိတ်စစ်ကြောင်းတာဝန်ရှိသူတို့ကတော့အမတ်နဲ့တရားကိုနေမြေရှင်းလင်းရေးတွေလုပ်ပြီးတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ပြောပါတယ်နောက်ဆုံးတော့အမှတ်နဲ့တရားထိတ်ကိုကျွန်တော်တို့ KNLA ပူးပေါင်းတပ်ရင်းတွေကဝင်သိမ်းနေတယ်9နာရီ15မိနစ်လောက်မှာသိမ်းလို့ရတယ်အခုရေဘူးဘက်ကိုထပ်ပြီးတော့ရှင်းနေရတယ်ကျွန်တော်ထင်တာ3တရားအနောက်ကိုကျဲနေတယ်ဒီတရားနာတော့ကျဲလို့မရဘူးတချို့ကျတော့အမှတ်တစ်တရားကနေကူးလာကြတယ်တချို့ကျတော့မင်းလက်ပံတို့အင်ဂျင်မြိုင်တို့ကိုရှောင်ရတယ်ဟု၎င်းကပြောပါတယ်စစ်ကောင်စီဘက်ကလည်းမြောက်ရီမြို့ကိုပြန်ရဖို့တင့်ကားတွေပါဝင်တဲ့စစ်ကြောင်းတွေနဲ့စစ်ကူလာခဲ့ပေမဲ့ကော့ကရိတ်မြို့နယ်ထဲမှာကြားဖြတ်တိုက်ခိုက်ခံရတာကြောင့်ရှေ့မဆက်နိုင်ဖြစ်နေတယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောကြားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်တာမျိုးမရှိသေးတယ်လို့စစ်ကောင်စီရဲ့ကရင်ပြည်နယ်ပြောခွင့်ရစီးပွားရေးဝန်ကြီးဦးစောခမာမြင့်ကိုသတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုခြင်းမရှိပါဘူးတိုက်ပွဲကြောင့်ထိုင်းဘက်ခြမ်းနေဆက်တလျှောက်မှာလဲထိုင်းစစ်တပ်ကလုံခြုံရေးအင်အားတိုးချပြီးစစ်ရေးအသင့်ပြင်ထားတာတွေ့နေရတယ်လို့ဒေသခံများရဲ့ပြောကြားချက်အရသိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဝက်လက်မျိုးနဲ့လှရောရွာရှိစစ်တပ်အထိုင်စခန်းကိုဝင်ရောက်တိုက်ခိုက်မြိုင်မျိုးရှိဝက်ပုတ်ရွာဘုံကြီးကျောင်းမှာတပ်ဆွဲထားတဲ့စစ်သားများကိုတိုက်ခိုက်မှု2ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းဝက်လက်မြို့နယ်လှရောရွာရှိအကျန်းဖက်စစ်တပ်အထိုင်စခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ကြောင်း Fortnite Defense Force အဖွဲ့မှတာဝန်ရှိသူတအူးကပြောကြားပါရယ် AB လ18ရက်ညနေ9နာရီမိနစ်30ခန့်မှာဝက်လက်မြို့နယ်လှရောရွာရှိအကျန်းဖက်စစ်တပ်အထိုင်စခန်းကိုစကိုင်းမြို့နယ်အမှတ်3တပ်ရင်းကအနီးကပ်ဝင်ရောက်ပစ်ခတ်ခဲ့ပြီး Fortnite Defense Force အဖွဲ့က Fitwin Drone ဖြင့်တိုက်ခိုက်ခဲ့ကြောင်းသိရပါရယ်ရင်းတိုက်ခိုက်မှုအတွင်းအကျန်းဖက်စစ်ကောင်စီတပ်သားများထိခိုက်သေးဆုံးမှုရှိမရှိကိုအတည်ပြုနိုင်ခြင်းမရှိသေးပေရင်းထိုင်စခန်းရှိအဆောက်အဦများတချို့မိလောင်ပျက်စီးခဲ့ကြောင်းသိရပါရယ်စစ်ခွေးစခန်းတွင်ဖြစ်နေတော့ထိခိုက်သေးဆုံးတာနဲ့ဒဏ်ရာရတဲ့အခြေအနေတွေကိုအတိမပြုနိုင်သေးဘူး။နေမြေတွင်ကတော်လန်ရေးအင်အားစုတွေလည်းလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အထိုင်စခန်းအဆောက်အဦတချို့မိလောင်ပျက်စီးတာရှိတယ်လို့သိရတယ်ဟု Fortnite Defense Force အဖွဲ့မှတာဝန်ရှိသူတဦးကပြောဆိုပါတယ်။ထို့အပြင်မကွေးတိုင်းမြိုင်မြို့နယ်ဝက်ပုတ်ရွာဘုံကြီးကျောင်းမှာတက်ဆွဲထားတဲ့စစ်သားများကိုရော့ကက်များဖြင့်ပစ်ခတ်တိုက်ခိုက်ရာစစ်ကောင်စီတပ်သား2ဦးသေဆုံးခဲ့ကြောင်းဗောမတိလက်နက်ကြီးပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတဦးကပြောကြားပါတယ်။
အေဗီလာစခွန်ရဲ့မနက်6နာရီခန့်မှာမြိုင်မြို့နယ်ဝက်ပုတ်ရွာအနောက်ကျောင်းဖုန်ကြီးကျောင်းအတွင်ရှိရွှေဘုံသာဖျားကိုပြူဟာကုန်းပြုလို့၍ဖျားအောက်ခံမှာဘန်ကာပြုလုပ်ထားတဲ့ဂျမ်ဖက်စစ်ကောင်စီတပ်သားများကိုဗမာတိလက်နက်ကြီးပြောင်းကြားတိုက်ခိုက်ရာစစ်ကောင်စီတပ်သားနှစ်ဦးသေဆုံးခဲ့ကြောင်းသိရပါတယ်။ နေစဉ်အမေရိကန်ဒေါ်လာတန်ပေါင်း1,900ကျော်တွေမှုရှိတဲ့မြန်မာနိုင်ငံရဲ့နေဆက်ကုန်သွယ်ရေးဟာစစ်ကောင်စီလက်ထက်မှာစံချိန်တင်ထိုးချလာတဲ့အခြေအနေနဲ့ကြုံနေရတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။စစ်တပ်အာဏာမသိမ်းခင်2020ဖန်နာနှစ်ကနေဆက်ကုန်သွယ်မှုတန်ဖိုးဟာအမေရိကန်ဒေါ်လာတန်ပေါင်း13,620ထိဆန့်ချိန်တင်ထိုးချလာခဲ့တာပါ။ နေဆက်ကုန်သွယ်ရေးကြဆင်းမှုဟာစစ်ကောင်စီရဲ့စီမံခန့်ခွဲမှုအလွဲမှားတွေပို့ကုန်သွင်းကုန်တွေအပေါ်တင်းကျပ်ထားတဲ့စီကံချက်တွေပို့ဆောင်ရေးလမ်းပိုင်းတွေမှာမလိုလားအပ်တဲ့ငွေကြေးကောက်ခံမှုတွေပိတ်ဆို့ဖမ်းဆီးမှုတွေအပြင်တိုက်ပွဲတွေကြောင့်ဖြစ်ပေါ်နေတာဖြစ်ပါတယ်။တစ်ဖက်မှာတော့တိုက်ပွဲတိုင်းစစ်ရှုံးနေတဲ့စစ်ကောင်စီဘက်ကနေဆက်ကုန်သွယ်ရေးစခန်းတချို့လက်လွတ်လာရတာ
အချိန်မှာအဆုံးကုန်သွယ်နေတဲ့တရုတ်နဲ့ထိုင်းနယ်စပ်ကိတ်တွေကိုစစ်ကောင်စီဘက်ကလက်လွတ်လိုက်ရလာကြောင်းနယ်စပ်ကုန်သွယ်ရေးမှာတော်တော်အထိနာသွားတာဖြစ်တယ်လို့ပြောပါရယ်အထိကကတော့တရုတ်နယ်စပ်ကိုထိသွားတဲ့ဟာတော့တော်တော်နာသွားတာပေါ့ဘာလို့လဲဆိုတော့ဒီနယ်စပ်ကုန်သွယ်ရေးကနှစ်ဆယ့်ငါးရာခိုင်နှုန်းလောက်ရှိတယ်အဲ့ဒီထဲမှာနှစ်ဆယ့်ရာခိုင်နှုန်းလောက်ကတရုတ်နဲ့လုပ
ကျွန်တော်တို့ရဲ့ဒီကနေ့ရှိမှာအင်းကြီးချင်းနိုင်ငံတချို့ကိုတင်ပို့လို့ရနေတဲ့တဘာဝတံခွေကတအားထားနေရတဲ့အခြေအနေကိုမြင်တွေ့လာရတယ်လို့၎င်းကဆက်ပြောပါရယ်။နေဆက်ကုန်သွယ်ရေးဟာဒေတာရင်းစီ SME လုပ်ငန်းတွေအတွက်အဓိကအားထားရတဲ့ကုန်သွယ်ရေးကဏ္ဍပေါ်ဒီနေဆက်ကုန်သွယ်ရေးမရှိတော့ရင်ပင်လယ်လမ်းကြောင်းကုန်သွယ်ရေးကိုပဲအဓိကအားကိုရမယ်။ဒါပေမဲ့အဲ့ဒီဟာကဒီအသေးစားအလက်စားတွေအတွက်ကတော်တော်လက်လန်းမမီတဲ့အခြေအနေဖြစ်နေတယ်ဆိုတော့အခုဟာကဒီအသေးစားအလက်စားကုန်သွယ်ရေးနေဆက်ကုန်သွယ်ရေးအပါအဝင်အသေးစားအလက်စားလုပ်ငန်းတွေတော်တော်ကိုအခြေအနေဆိုးသွားမှာပေါ့ဟု၎င်းကဆိုကြော